တချို့လူရှိတယ်နှုတ်ကပတ်တော်နားထောင်တာအမားရှာဖို့နားထောင်တဲ့အဖွဲ့တစ်ဖွဲ့ရှိတယ်တနာဖို့အရန်ကောင်းတဲ့အဖွဲ့တွေသူတို့အမားရှာရင်းနဲ့ကျွန်တော်တို့ကောင်းကြီးတွေဖြစ်နေမို့လူစားအမားနဲ့မှမกินတာခင်ဗျာကျွန်တော်ကငါတို့ကတရားရကံတော့မှန်လို့တရားတက်ဟောတာမဟုတ်ဘူးတရားရကံတော့မှန်လို့တရားတက်ဟောတာမဟုတ်ဘုရားကောင်းမြတ်ခြင်းကိုမပြောဘဲမနေနိုင်လို့ပြောတာဗျာကျမ်းစာတက်လို့ကျမ်းစာကြောင်းအောင်လို့ကျမ်းစာကြောင်းမှာဘွဲ့နေရလို့ကျွန်တော်လာတရားဟောတာမဟုတ်ဘူးညီကောင်မောင်တို့တော့ကျွန်တော်မှာဘာဘွဲ့မှမရှိဘူးဘယ်လိုမှုတော့ဆောင်ဖြစ်လာလဲသိချင်တာပြောပြโอเคဘိဇာဘွားနဲ့လွတ်မြောက်လာပြီးတော့ဖရာကောင်းမြတ်ရှင်ကိုမပြောဘဲမနေနိုင်တော့အသက်ရှင်တဲ့ဖရာတလောက်ကြီးမြတ်တဲ့ဖရာကြီးတလောက်အသက်ရှင်တဲ့ဖရာကြီးကိုငါတို့ကနှစ်ပေါင်းများစွာဘာသာတရားအရကိုးကွယ်ခဲ့တယ်ဘာသာရေးသမားလို့ကိုးကွယ်ခဲ့တဲ့အရာတွေကိုတိတ်နောင်တရတယ်တိတ်နှမျောတယ်အဲ့ဒီအချိန်တွေကိုအဲ့ဒီဟာတွေကိုတိသွားတဲ့အချိန်မှာလွတ်မြောက်သွားတဲ့အချိန်မှာမပြောဘဲမနေနိုင်လို့ဘေးနာရှိတဲ့သူလည်းပြောလက်ဖက်ဆိုင်မှာတွေးတဲ့ကောင်လည်းပြောအလမ်းမှာတွေးတဲ့ကောင်လည်းခေါ်ရပြောနောက်ဆုံးတငယ်ချင်းနေရာစတွေးပြီးဆိုဟာဖယေယူလာပြီဆိုထွက်ပြေးကြတာမပြောဘဲမနေနိုင်လို့ပြောရင်ပြောရင်တက်တည်ခိုင်းနေဘဝမှာညီကိုမောင်တို့လူတွေလွတ်မြောက်တာတရားဟောကောင်းလို့လွတ်မြောက်တာမဟုတ်ဘူးအကောင်းဆုံးတရားဟောချက်ကခမည်းဘဝနဲ့ရှင်တဲ့တက်တည်ခံခြင်းပဲအဲ့ဒါအကောင်းဆုံးတရားဟောချက်ပဲကမ္ဘာမှာကျမ်းစာတွေတိကျမ်းစာတွေတက်ပြတော့မှဟောကျမ်းစာတွေကဘာဦးကျမ်းနဲ့ဗျာလေးကျမ်းဒီအကုန်တိလို့ဘုရားသုံးတာမဟုတ်ကြီးကိုမောင်မတော်ကိုရတက်တာထဲမှာခန်းစားတဲ့အရာလေးကိုရိုးရိုးလေးငေါ့ဘုရားခင်ဒီလိုပြုတ်တယ်ကွာမင်းရတက်တော်လဲအဲ့ဒါပြုတ်နိုင်တယ်မင်းစမ်းကြည့်ဆိုတော့ပြောနိုင်တယ်အတက်တာအဲ့ဒါတက်သေးခံခြင်းပဲတက်သေးခံခြင်းပဲဒါကြောင့်စပြောင်းလဲလာတဲ့လူတွေကိုဘလို့ပြောင်းလဲလာလဲရိုးရိုးလေးပဲတက်သေးခံကျမ်းစာကိုကြိုင်လို့တရားမဟောချင်တယ်ခင်ဗျာဟုတ်ဖြစ်နေတာအခုကနည်းပြောင်းလဲပြီဆိုတော့ကျန်းစာကိုကြိုင်လို့တရားဟောချင်ပြီအဲ့ပါအဲ့လိုပြဿနာရေးတက်တော့ဆိုကျွန်တော်ပြောင်းလဲလာတယ်ကျွန်တော်မပြောဘဲမနေလို့ပြောရင်ပြောရင်ပြောရင်နဲ့တက်တေလေးတွေဖြစ်လာတယ်ဖခင်အသုံးပြုလာတယ်လူတွေကပြောတဲ့ဟာမှာတက်တေပါလာတယ်ဟုတ်ကဲ့ကျန်းစာကြောင်းအောင်လို့လက်မှတ်နဲ့တရားဟောတဲ့ဆရာဖြစ်လာတာမဟုတ်ဘူးတက်တေနဲ့ဖြစ်လာတာဟိုလူတွေပြောင်းလဲဒီလူတွေပြောင်းလဲအဲ့ဒီမှာကျမ်းစာနည်းနည်းလေးဖတ်ရင်းဖက်နဲ့ယုံကြည်သူမှဖြစ်လန့်သောဓမ္မလက္ခဏာဟောမူကမကြမ်းမသောသူလက်တင်ချမ်းသာပေးလို့ပြောတဲ့ဟာငါယုံကြည်သူပဲငါလက်တင်ဆူတောင်းလို့ရတာပဲရှောက်ပြီးတော့လက်တင်တာတော့မဟုတ်ဘူးဒါမဲ့တကယ်တည်ရှိကြုံတွေ့လာတဲ့ကိုရှိမှကိုရဲ့အရှိမှကြုံတွေ့လာတွေ့တဲ့အခါမှာငါယုံကြည်သူပဲငါလည်းယုံကြည်တာပဲဘာလို့မရမှာလက်တင်ဆူတောင်းအဲမှာတက်တည်ရရကုန်တက်တည်ရရင်ရရင်တဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ပြောင်းလဲလာပြီ10နှစ်လောက်ကြာမှနော်ပြောင်းလဲလာပြီ10နှစ်လောက်ကြာမှဒေဘေးဒေဘေးကနေပြောင်းမှာဆရာဒေဘေးလို့ခေါ်ခံရတာခံပထမဆုံးအဲ့ဒါအာနာပါနာနဲ့ခေါ်ခံရတာဒါကြောင့်ဟိုကျန်းစာကြောင့်ဆင်းလို့ဆရာတန်းခေါ်ခံတာမဟုတ်ဘူး10နှစ်လောက်မှဖုတ်ဖုတ်ကြည်အောင်ဖះကနှိမ့်ချခြင်းတင်ပြီးတဲ့ခါကြတော့မှတက်သေးတွေဝွင့်ရလာတဲ့ခါမှလူတွေလွတ်မြောက်လာတဲ့ခါကြတော့မှလူတွေကောင်းကြီးဖြစ်လာတဲ့ကိုအားဖြင့်ကိုယ့်ရဲ့အတ္တတာမှလည်းပဲတက်သေးထင်ရှားလာတဲ့ခါကြတော့မှဇေအော့စ်သူများတွေကဆရာကိုခေါ်လာတာဆရာခေါ်ခံခြင်းလို့လည်းမဟုတ်တော့ဆောင်တာမဟုတ်ဘူးအလူငွေရခြင်းလို့လည်းမဟုတ်တော့ဆောင်တာမဟုတ်ဘူးအောင်မြင်ခြင်းလို့နိုင်ငံတကာသွားခြင်းလို့လည်းမဟုတ်တော့ဆောင်တာမဟုတ်ဘူးဖះကောင်းမြတ်ခြင်းကိုမပြောဘဲမနေနိုင်လို့ပြောရင်ပြောရင်နဲ့ဖះကတတ်တည်ထူသွားတာဆိုအဲ့လိုမျိုးဖြစ်လာရင်လည်းမာဩငါတို့ယုံကြည်သူကနှစ်ပေါင်းများစွာဆုံးရှုံးခဲ့တာမသိလို့ကဲတင်ချင်းရဲ့ကျင်납ပြီဆိုတာမျိုးကျွန်တော်နေခဲ့ပြီမယ်ဖះကအဲ့လောက်ဖះမဟုတ်ဘူးကျွန်တော်ဖះကကျန်းစာတေချာပြန်ဖတ်တဲ့အခါမှာဖះကိုနဖူးတွေ့ဒူးတွေ့တွေ့သွားတယ်အင်္ဂလိပ်လိုဆိုရင် encounter ဖယားနဲ့ encounter ဖြစ်သွားတဲ့လူတွေဖယားနဲ့နဖူးတွေ့ဒူးတွေ့တွေ့သွားတဲ့လူတွေဘယ်တော့မှအမိမှဖယားမထားဘူးအစာပိုင်းကတော့ of course လူအလုံးကတော့မြေမှုန့်ထဲကနေလာတယ်ဒါပေမဲ့မြေမှုန့်ထဲနေဖယားသခင်ကသူ့နဲ့ encounter ဖြစ်သွားတဲ့အခါမှာဖယားကချီးမြှောက်တယ်တဲ့ဖယားချီးမြှောက်တယ်ဗျာကျွန်တော်တို့ဆိုရင်အော်ကောင်ဒေးဗစ်လေဟဲ့ကောင်ဒေးဗစ်အဲ့လိုမျိုးပဲခေါ်ခံခဲ့ရတာဒါပေမဲ့တဖြည်းဖြည်းနဲ့အချိန်တန်တဲ့ခါမှာဖယားကချီးမြှောက်လာတယ်ဖယားချီးမြှောက်လာတယ်ဒါဝိပြောတဲ့အတိုင်းပဲရန်သူတွေရှေ့မှာအဲ့ဇပွဲခင်းနေတယ်
အကျွန်ုပ်ကောင်းကိုစီနဲ့လိမ့်နေတယ်ဒီကောင်တော့ကြောင်းသားပါဒီကောင်ဘာမှမဟုတ်ပါဘူးဒီကောင်အလကားကောင်းပါဒါပေမဲ့ဖယားသခင်အမှတ်ထညီကောင်မောင်မတော်သူ့ကိုအာကိုပြီးသူနဲ့အတူသွားတဲ့လူကိုလက်ညှိုးထိုးတဲ့သူတွေရှိမှဖယားပြန်ချင်းမြောက်တဲ့ဖယားဖြစ်တယ်ဖယားချင်းမြောက်တဲ့ဖယားညီကောင်မောင်မတော်ပြောဖယားသခင်ကပါလေကျွန်ုပ်ဖယားကချင်းမြောက်သောဖယားဖြစ်တယ်ပြောရအောင်ကျွန်တော်ဖယားကချင်းမြောက်သောဖယားဖြစ်တယ်เนี่ยပြောပါเจเจပြောပါဘာဖြစ်နေကြလဲကျွန်တော်တို့ဖျားကချီးတော့ပါဗျာအဲနည်းနည်းပြောပါခင်ဗျားတို့อ่ะကားလေအတူပါချားတဲ့ပုံစံမျိုးနဲ့ဖျားကြောင်းမလာဝမ်းမြောက်ပါမယ်သခင်ဖျားနဲ့အာမင်အာမင်လှုပ်ဆမ်းပါလှုပ်ဆမ်းပါခင်ဗျားတို့အသက်ရှင်နေဗျာကျွန်တော်မသိခဲ့ဘူးဗျာကျွန်တော်တို့ဖျားကြောင်းသွားတက်ပြန်လာတခြင်းလေးဆိုဘာလေးဆိုညာလေးဆိုနဲ့ဒါပေမဲ့ခင်ဗျားတေချစနရှိဘာသာရေးခရစ်ယာန်တွေကဘာဝမ်းမြောက်ခြင်းမှမရှိဘူးဘာတိုင်းခရင်နဲ့ကြည်လိုက်ရင်ခင်ဗျာပုံစံကြားပြီးတော့ဟန်ဆောင်မှုတွေအပြေးနဲ့အကျွေးတွေကတော့အပြေးပဲအသေးပတ်ဆက်ရှိတဲ့ပုံစံမျိုးနဲ့ဖျားကြောင်းမှနေပြီးတော့အများကြီးခင်ဗျာမလွတ်မြောက်ကြဘူးဖျားကိုတကယ်ခင်ဗျာနှစ်ဖူးတွေဒူးတွေတွေ့သွားရင်ဘာကျွေးမှမရှိအောင်ဖျားတောင်းမှယူတယ်တကယ်ဒါတကယ်ပြောတာဒါတချို့လူကသိမကျင်တယ်လို့ကျွန်တော်ပြောရင်ကျန်တာကပောက်ကြံ့နေပြားလေးကြံ့နေအကုန်ရပြီးတော့မှကျွေးတင်တဲ့အမှုတော်ဆောင်တွေအများကြီးဟာလို့ပြောရင်ကျွန်တော်တင်ပြီလေကျွန်တော်တည်ကျွန်တော်စောကားလာမို့ကျွန်တော်စောကားလာမို့ကျွန်တော်လည်းဖယားအောင်တကယ်ကကနာမသိခင်ချင်းတော့ခင်ဗျာအကျွေးအများကြီးရှုပ်ရှောက်ခတ်တာဘာမှမသိဘူးဖယားအောင်တကယ်ရတော့လိုက်တော့ဖယားအကုန်ရှင်းတာဘယ်တော့မျက်နှာမငယ်စေပြောပြောပြောဘေးနာရှင်ပြောလိုက်ဘယ်တော့မှဖယားမျက်နှာမငယ်စေပြောလိုက်ပါဘုရားသခင်အသင့်ဟောနည်းနည်းဝါကျမှန်မှန်ပြောရအောင်ဘုရားသခင်အသင့်ဟောဘယ်တော့မှမျက်နှာမငယ်စေဘူးပြောဘုရားသခင်အသင့်ဟောဘယ်တော့မှမျက်နှာမငယ်စေအာမင်အာမင်လောက်စားအာမင်ရအောင်မယ်ကျွန်တော်ဟောမယ်โอเคမြားတော့တိလားဆိုတိတယ်အာမင်အပြေးတဲ့ပြောပြန်ထွက်တော့ဘာဟောလဲမသိဘူးအဲ့လိုမလို့အဲ့လိုတကယ်အသက်တာမှာထူးရှားတယ်ကျွန်တော်ရဲ့ဆူတောင်းချက်ကကျွန်တော်ဘယ်နေရာသွားသွားကျွန်တော်ဘယ်နေရာသွားသွားကျွန်တော်တို့အသင်းတော်ပြည့်စုံတဲ့သူတွေဖြစ်တယ်အသင်းတော်တွေကျွန်တော်အားဖြင့်ကောင်းကြီးဖြစ်ရမယ်အာမင်အာမင် yes သူတို့ဘာသာကိုကွဲဖို့ပြင်ဆင်ထားပြီးဒေးဗစ်လာရောက်မှကွဲသွားတော့ကျွန်လည်းမတတ်နိုင်ဘူးအဲ့တော့တချို့ပေါက်ခဲ့ရရှောက်ပြောတဲ့ကြာဒေးဗစ်လာလာလို့ကွဲတယ်သူတို့ဘာသာကွဲချင်တာကြားနေပြီလိုက်ဆိုင်တော့ဘလိုင်းခံလိုက်ရတာအဲ့ဒါရှောက်ရှောက်ပြောတယ်ဖွယ်ရှိဘယ်အသင်းတော်တော်တော်ကြည့်ကျွန်တော်အသင်းတော်ကျွန်တော်တို့အသင်းတော်ပြည့်စုံတဲ့သူတွေအသင်းတော်တွေအားလုံးကိုကွဲတာကျွန်တော်လုံးဝမကြိုက်ဘူးဇာတိကကွဲတယ်ဗျာဝိညာဉ်လူကအကွဲမခံဘူးအာမင်ကျွန်တော်ဘုရားစကားပြောတာကျွန်တော်ဘုရားစကားပြောဘူးလေမင်းအသင်းတော်တည်ဆောက်တယ်ဒါဆိုကျွန်တော်နှုတ်ပတ်တော်နဲ့အဖြစ်ပေးကိုရောလို့ဒီကျမ်းစာဖိုင်နဲ့ရှောလမုန်စီကိုအစ်စာမနှစ်ယောက်ယောက်လာခင်ဗျားတို့အားလုံးသိပါမှာကျမ်းစာရံဖတ်တဲ့ဘွဲ့တူဆိုပါပြစ်စာမနှစ်ယောက်ယောက်လာနော်ပြစ်စာမနှစ်ယောက်မှာကလေးတစ်ယောက်စီရှိကြတယ်ဘယ်လိုအိတ်လဲတော့မသိကလေးကိုသွားတတ်ဖိမိတယ်ကလေးကသေးရောဒါနဲ့အသက်ရှင်တဲ့ကလေးကိုနိကလေးငါကလေးနိကလေးငါကလေးလူကြောင်လူလဲလူတော့ရှောလမုန်စီရောက်တော့ဒါနဲ့ရှောလမုန်ကအဲ့ချိန်မှာဆုံးဖြတ်ပေးရတော့မယ်သူကနိကလေးဒါငါကလေးဟောဘူးအဲ့ငါကလေးဟောလဲငါကလေးဟောဘူးနိကလေးဟောလဲငါကလေးလူနေတဲ့အချိန်မှာရှောလမုန်โอเคဒါသွားယူခဲ့ကွာတဲ့ဒါဆိုလဲနင်တို့ဒီကလေးကိုတယောက်တစ်ချမ်းယူလိုက်ကြတယ်ဒါနဲ့ခလဲနဲ့ခွဲချပလိုက်ကလေးကိုတယောက်တစ်ချမ်းယူတယ်အမေဖြစ်တဲ့သူကမခွဲပါနဲ့တဲ့မတတ်ပါနဲ့တဲ့သူ့ပဲပေးလိုက်ပါတဲ့အမေမှန်ရင်အခွဲမခံအမေမှန်ရင်အခွဲမခံကျွန်တော်ဖေရပါတင်လဲဆိုရဲခံမေဖတ်ကင်မှန်ရင်အခွဲမခံကျွန်တော်ဘုရားစကားပြောတယ်အချင်းဆက်လို့ကျွန်တော်အတင်းတော်ဘယ်လိုပြုစုအောင်လဲအဲ့ဒါပဲကျွန်တော်ဆုတောင်းတယ်အတင်းတော်တိုင်းအောင်ကောင်းကြီးဖြစ်ဖို့ကျွန်တော်စာဆုတောင်းတယ်အတင်းတော်ကွဲတယ်ဆိုတာဇာတိအဖြစ်ဇာတိကကွဲသွားစေတယ်ဗျာဇာတိကအများကြီးကွဲသွားစေတယ်ဆိုတော့ကျွန်တော်တို့ဘယ်နေရာရောက်ကျွန်တော်တက်တာမှာပြောပြချင်တာအရောက်စီတိုင်းဒီနံပါတ်1ကနေချင်းရမယ်ပြောပါရမလဲပါရမလဲပြကနေချင်းမရဘဲနဲ့ပတ်စံနေချမ်းသာနေပြီးတော့ခင်ဗျယောဂါတွေကင်းပြီးတော့တေတော့ငရဲသွားမှာခင်ဗျဘာလုပ်မှာ
။ဘာထူးမှာနံပါတ်1ပါရမယ်။ကယ်တင်ခြင်းရမယ်။ကယ်တင်ခြင်းစိတ်ချရမယ်။ပြောပါလေ။ကယ်တင်ခြင်းစိတ်ချရမယ်။ပြောပြောယုံကြည်သူမှရင်ဘုရားကြောင့်တက်ပြီးတော့ကယ်တင်ခြင်းစိတ်မချတဲ့အခွဲတွေအများကြီးအသက်က60ကျော်ပြီ။ကယ်တင်ခြင်းစိတ်မချတဲ့အခွဲရှိသေးတယ်။အသက်40ကျော်ပြီ50ကျော်ပြီဘုရားကြောင့်တက်တာလဲဝနေပြီ။အဲကယ်တင်ခြင်းကျမ်းစာတင်တန်းတော့ပြန်ပေးလို့ရတဲ့အခွဲတွေရှိတယ်။ဒါမဲ့ကယ်တင်ခြင်းစိတ်ချမှုမရှိသေးတဲ့သူတွေအများကြီးရှိတယ်။ဆိုတော့ကျွန်တော်တို့ရဲ့အလောက်ကနံပါတ်1ဒါကြောင့်ကျွန်တော်တရားဟောပွဲတွေခင်ဗျာကြည့်ကျွန်တော်တရားဟောပွဲတွေမှာအမြဲတမ်းနံပါတ်1စပြီးဆိုတဲ့ကယ်တင်ခြင်းပဲကယ်တင်ခြင်းပဲကျွန်တော်ကျမ်းစာသင်တန်းလည်းခု GMYC မှာဆိုရင်အဖွင့်ကယ်တင်ခြင်းနဲ့ချတယ်ဒီဒီ GMYC မှာတော့ဆိုဆရာဆံမြင့်သိမ့်ပေါ့ GM အဲ့မှာဆရာဆံမြင့်သိမ့်ဟိုတော့ဆိုလည်းအမြဲတမ်းကယ်တင်ခြင်းနဲ့ပဲကျွန်တော်စဖွင့်ကယ်တင်ခြင်းပြီးတာနဲ့ပါလာတယ်ခရိယံတတ်တာခရိယံတတ်တာဒါကာကြီးခခွေကားငယ်ကျွန်တော်အဲ့တိုင်းပဲသွားတယ်ကကယ်တင်ခြင်းအရင်ရှင်းပြောကြည့်အောင်ပါလဲကယ်တင်ခြင်းအရင်ရှင်းဟာဆိုခရိယံလေးကမွေးကလေးကဥဲဆိုတာနဲ့ခခွေခရိယံနဲ့စလာတာကာကြီးဘာနဲ့မစောက်လဲကယ်တင်ခြင်းနဲ့မစဘဲနဲ့ဘာနဲ့စလာအာဒါကြောင့်ကကတင်ချင်းအရင်မရှင်းတော့ခါခွေးဆိုခရိယံတတ်တာတွေရှုပ်ထွေးနေတယ်။အဲ့ဒီခါခွေးဆိုခရိယံတတ်တာတွေရှုပ်ထွေးတော့ကားငယ်ဆိုတဲ့ခိုင်းကနာတွေရာကွဲပြားကုန်။အာဒီလိုလား။ဆိုတော့အရင်ပါရှင်းရမလဲ။ကကတင်ချင်းအရင်ရှင်းပြော။ကကတင်ချင်းရှင်း။အာခါခရိယံတတ်တာလိုက်လျှောက်ပါ။ခါခရိယံတတ်တာလိုက်လျှောက်ကားငယ်ခိုင်းကနာနောက်မှပြ။အာအမြဲတမ်းကားဆိုတဲ့ကင်တင်ချင်းအရင်ရှင်းရမယ်ရှင်းရှင်းလင်းလင်းသဘောပေါက်နေရမယ်ငါကုတ်သေးပဲဘုံကလေးလက်ချက်သေးပဲငါစိတ်ချပြီလားမကိုကိုကိုပြန်မေးသူမြောက်ရှောက်မမေးနဲ့ကိုကိုကိုပြန်မေးအရှုံးလူရှိတယ်သူမြောက်အရာလူမြောက်ရှိချင်းတယ်အရာကင်တင်ချင်းရအရာနေချင်းတယ်သူကိုယ်တိုင်ကတော့ကင်တင်ချင်းမစိတ်ချသေးဘူးခရိယထဲမှာအများကြီးရှိတယ်အမဒီထဲမှာတော့ရှိတယ်ဆိုမဟုတ်ကြတော့ပြောတော့โอเคဝิญญาณเนี่ยตีလို့ပြောတယ်တချို့อ่ะตีတယ်ဗျแกติจีนအကြောင်းကောင်းကောင်းตีတယ်ဒါပေမဲ့แกติจีนစိတ်ချမှုမရှိဘူးตีตีရမှာကိုကြောက်နေတဲ့အဖွဲတွေရှိသေးတယ်ဆိုတော့နံပါတ်1แกติจีนရင်ရှင်းရအဲ့ဒါကျွန်တော်ပဲတတ်သွားနံပါတ်2ခရိယံတတ်တာခရိယံတတ်တာဆိုခင်ဗျာလေးနေတယ်ခင်ဗျာခရိယံခင်ဗျာသဘောပေါက်တယ်လို့တမန်တရားခရိယံတတ်တာဆိုအရာပေါ့တယ်အရန်ပေါ်တယ်ဒါပေမဲ့ခုတော့ရှိတယ်ကျွန်တော်တင်းတော်တခုသွားတဲ့ခါမှာကျွန်တော်လူငယ်လေးပေါ့ဗျာလူငယ်လေးတယောက်သူကပြောတယ် We are no longer under law We are no longer under law ငါတို့ကယေရှုဟလာပြည့်ညတ်တရားအောက်မှာငါတို့မရှိတော့ဘူး We are under grace ယေရှုတရားအောက်မှာရှိတယ်အဲ့ဒါမှန်တယ်နော်မမှားဘူးငါတို့ပြည့်ကျက်တရားအောက်ကနေလွတ်သွားပြီ။ဒါပေမဲ့ယေရှုတရားအောက်မှာငါတို့ရှိတယ်ဆိုပြတော့မှဒါပေမဲ့တခုလို့ရှိတယ်။ယေရှုတော်ယေရှုပြုတယ်ဖခင်ကအပြစ်လုပ်ဖို့ယေရှုပြုတာမဟုတ်ဘူး။ဒါပေမဲ့တတပြောတော့ငါတဘိုးတီထမ်းလွယ်တယ်ငါဝါဝင်လေးပြင်မတော့သူ့ပေါင်းတော့ငါထမ်းတော့လာငါချမ်းသာပြင်မဆိုအဲ့ဒါပါလေ grace ဒါပေမဲ့အဲ့ဒါနဲ့မရက်သွားဘူး။ငါတဘိုးကိုတည်ပြီးထမ်းတယ်။ငါတဘိုးတီထမ်းလွယ်တယ်ငါဝါပေါ့တယ်ဘာလဲထပ်ပြောမယ်အဲ့ဒါပါတလား we are no longer under law we are under grace but let me tell this we are no longer under law but we are not lawless we are not lawless အထင်အကုမဲ့မဟုတ်ဘူးငါတဘိုးကိုတင်ရထားငါထမှာနီးခံငါတဘိုးကထမ်းလွယ်တယ်ငါကဘောပေါ့တယ်ဘာပြောချင်တာလဲဒါပဲချင်တာမင်းလွတ်မြောက်သွားပြီယေရှုကြောင့်မင်းကဘုရားသားဖြစ်သွားပြီမင်းကအပြစ်သားလုံးဝမဟုတ်တော့ဘူးဒါပေမဲ့ငါတဘိုးကိုတင်ပြီးမထိုင်ငါတဘိုးတင်ပြီးမထိုင်ငါတဘိုးကမလေးဘူးစိတ်ချငါတဘိုးမလေးဘူးငါရဲ့အလိုတော်ပါလေငါရဲ့အကြံစီပါလေငါမင်းပေါ်မှာပြုစီခြင်းနဲ့ရပါလေမင်းကလောကရဲ့စာလောကအလင်းမှဒီနိုင်ငံမှာcitizen ဖြစ်ပြီးတဲ့သူတွေမနှယောက်ရှိလားလက်ညှိုးထောင်ကြည့်အောင် citizen နိုင်ငံသားတွေ very good very good ယေရှုတင်တဲ့စစ်ပြီးအခုစစ်ပြီးနိုင်ငံသားတွေသွားပြီးတော့မှနိုင်ငံသားသွားပြီးယူတဲ့အခါမှာဟလာသွားပြီးတော့မှနိုင်ငံသားအောင်သွားပြီကွာ
အောင်သွားပြီးတော့အုပ်သွားလောက်ရမှာလားလောက်ရမှာလားအုပ်သွားလောက်တဲ့အခါမှာကျွန်တော်မှ right ဆိုတာတို့မပြောဘူးလားကျွန်တော်မှလုတ်ပိုင်ခွင့်နေပါတယ်ရှိတယ်ဆိုတာမပြောဘူးလားပြောလားဒါပေမဲ့ right ပဲပြောလားလုတ်ပိုင်ခွင့်နေဒီနိုင်ငံမှာကျွန်တော် vote ပေးပိုင်ခွင့်ရှိလားရှိတယ်ကျွန်တော်မှလုတ်ပိုင်ခွင့်နေအများကြီးပေးထားတယ်အဲ့ဒါပဲမဟုတ်ဘူးမင်းတို့လုတ်ပိုင်ခွင့်နေရပြီးသွားကြတော့မပြောဘူးဘာလားလဲ right and responsibility ဘာလားလဲတာဝန်မင်းတို့နိုင်ငံသားဖြစ်လိုက်တာဝန်ရှိလားစာဆိုဖျားနိုင်ငံသားဖြစ်လိုက်ကျေးဇူးကြောင့်ငါတို့လွတ်မြောက်သွားပြီ but what responsibility တာဝန်ရှိတယ်ကျွန်တော်အပြင်ဖျားပုံတော်ထင်ရှားအောင်ကျွန်တော်အပြင်လူတွေလွတ်မြောက်အောင်အာမင်ကျွန်တော်အပြင်ကျွန်တော်ချီးပြောလူတွေကဝေါးမင်းတို့ဖခင်တက်ရှင်နေဆိုရဲဟာမြင်သွားကြည့်ဖခင်ကျွန်တော်ချီးပြောခြင်းနဲ့ဖခင်ဖြစ်တယ်အာမင်အာမင်ကျွန်တော်ဝချီးလိုက်တာနဲ့ဘာမှအားရစရာရုပ်မပေါက်ဘူးဆိုရင် something wrong ဒီတော့ဖခင်ကောင်းမြတ်တော်တော့ငါတို့ချားတယ်ဒါပေမဲ့နီးယုံကြည်တာဘာပါသားငါနေတာကောင်းဒီဖခင်ကိုယ်ကမနစ်လို့အကျွေးနေနဲ့ပြေးလာတယ်ဒုက္ခဆိုတော့ဘီဟင်းလို့ဟလာဒီကိုမှကျွန်တော်နားလဲသိချင်းတယ်ဘုရားကကျွန်တော်ကိုနံပါတ်1ပြည့်ညတ်တရားအောက်ကနေလွတ်မြောက်စေတယ်အာမင်ပြည့်ညတ်တရားအောက်ကနေပဲလွတ်မြောက်စေတယ်ဘုရားမဟုတ်ဘူးကျွန်တော်ချက်ပြောမယ်ဒီကိုမှတော့သိချမှတ်လားကျွန်တော်တို့ဘုရားတရားတွေ့ဝါသိချင်းတယ်အာမင်အာမင်ဘာဖြစ်သိချင်းလဲတွေ့ဝါဘာဖြစ်သိချင်းလဲကျေဝါစီချင်တယ်တပည့်ခင်ကျွန်တော်ပြောမယ်ပြောပြောမယ်နံပါတ်1တင်ရနံပါတ်1ကယ်ရှင်းစိတ်ချတော်သူတော်ဖြစ်ရမယ်နံပါတ်2ဘာဖြစ်ရမလဲငါဘုရားသမီးဘုရားသားဘုရားသားသမီးဖြစ်တဲ့အတွက်ကြောင့်ငါတော့တထေးသားမဟုတ်ဘူးဘုရားသားတထေးသားတော့မှကော့ကြော့လန့်နေရင်ဘုရားသားသမီးဆိုတာထူးခြားမှာသူများထက်အာမင်ဟယ်လိုအာမင်ထူချားရမယ်ပြောဗာလဲထူချားရမယ်ယာခင်ဗျဘုရားသားသမီးကထူချားရမယ်ဒါပေမဲ့ခင်ဗျစန္ဒရှိဖို့လိုတယ်စန္ဒမပါဘဲနဲ့ဘုရားလုံးမလုံးဘူးစန္ဒမပါဘဲနဲ့ဘုရားဘယ်တော့မှလုံးမလုံးဘူးမဟုတ်ဘူးငါတော့ချိန်တတ်တယ်ငါစင်စင်ရင်းရင်းနဲ့ပဲငါကစင်ရဲစွာနဲ့ငါအမှုတော်ဆောင်တယ်ဆောင်ပါစေ let it be let it beLet it be, oh let it be. So I'm like, me sisi ena mudo sawa sawa. Kriya takdao maros longwa chochan swa jibiro ma. Bawa wadi sawi takala. Tani sa tani ma nama awli sa jina bari. Yes, yare, yare.ကျောင်းကြီးကိုတယောက်ရှိတယ်မြန်မာပြည်မှာနော်နေစီယာအိယာတခင်လေးနဲ့တဲ့အိစီယာကတင်လေးတစ်လုံးနဲ့ခမင်းနှစ်နှစ်လားသုံးနှစ်လားစားရင်ကျင်းတတ်ပြီတဲ့ဟမ်အဲ့တိုင်းမတူလဲဘာမရှိဘူးနှစ်နှစ်နဲ့ပါလဲကျင်းတတ်ပြီအားရတယ်ဖရတယ်မင်းအဲ့လိုပဲကျင်းတတ်စီလေရတယ်နက်နက်ကျွေးမကျွေးပုံမကျွေးမနက်နက်အဲ့မမတို့ကယုံကြည်ခြင်းနဲ့နဲ့တို့ကနက်နက်ကနေလက်ဖက်လက်ဖက်တောက်ချင်တယ်ဖယားကျွေးတယ်လက်ဖက်လက်ဖက်အဲ့ရနေမှာနက်နက်အဆင့်တိုးတော့မှကိမ့်မုံလေးကပါတယ်ရတယ်အလားတည်းလည်းညီကောင်မှာကျွန်တော်တို့ဖယားကကျွန်တော်တို့ဖန်ဆင်းကလေးကrobot to control လို့ပုံဖန်စီလိုက်တာမဟုတ်ဘူး free will ပေးလိုက်လို့ပိုင်ခွင့်အကုန်ပေးလိုက်တယ်သင်စန္ဒအပေါ်မှာမူတည်ပြီးတော့မှဘုရားအလုပ်လုပ်တယ်ဒါကြောင့်ဆူတောင်းခိုင်းတာဆူတောင်းခြင်းဆိုပါလဲဆူတောင်းခြင်းဆိုပါလဲသင်ရဲ့စန္ဒကိုပေါ်ပြတာ amen သင်စန္ဒမပါဘဲနဲ့ဘုရားဘယ်တော့မှအလုပ်မလုပ်ပြားတကယ်ချိန်တန်ရင်တော့ငါပတ်စွာလုံးလုံးမှာပါသူဆူတောင်းလဲတာတရားပြားတကယ်လားဗျာမြည်လေရှောက်တယ်ငါပြင်း
င်တို့ဒီငါဤနာမကိုအမိပြု၍အဘယ်စုကိုမြမတောင်းကြသေးလဲတင်တို့ဝမ်းမြောက်စရာကြောင့်စုံလင်စီခြင်းကတောင်းကြလို့ထို့တို့တောင်းရင်ရကြလိမ့်မယ်ဆော့ပါလာလေခုနကျွန်တော်ဖတ်သွားတယ်မှာဘာပြောလဲတင်တို့ငါနာမအမိပြုတာဘယ်စုမှမင်းတို့မတောင်းဘူးကျို့တော့ဘာလို့မတောင်းလဲဆိုတော့ငါတို့မတောင်းမိကပြီဘုရားသခင်ဒီတည်တော်မူသောကြောင့်မတောင်းတော့ဘူးတဲ့နော်ညီကောင်မောင်မတော်ကျမ်းစာထဲမှာအင်္ဂလိပ်လိုဆိုရင် portion နဲ့ if you pray လို့မပြော when you pray ဒါကြောင့်တော့ကျမ်းစာဆိုတာခင်ဗျတပိုက်ခဲရှောက်ရှောက်မယူနဲ့ကျွန်တော်မကြိုက်တဲ့အဖွဲ့တွေကဘာကြောက်တယ်လားကျွန်တော်မကြိုက်တဲ့အဖွဲ့တွေရှိတယ်ဘာကြောက်တယ်လားအဲ့မကြိုက်အောင်လုပ်တဲ့အဖွဲ့တွေကြောင့်မကြိုက်အောင်လုပ်တဲ့အဖွဲ့တွေကတရားဟောချက်တစ်ခုလုံးပုံမပြဘူးသူကအဲ့တခွာကလေးကိုဖြတ်ဖြားပြီးတော့ထုတ်ထုတ်ပြီးတော့ခြားတော့ကျွန်တော်မကြိုက်တာအဲ့တခွာလေးတွေပဲထုတ်ထုတ်ပြီးတော့လုပ်နေကြတာတပုံလုံးပြလေဟောပြောချင်တာစိတ်တော်လုံးမဟုတ်ပါဘူးဟုတ်လားပလီပလဲလို့တာလေဟုတ်လားမသိစကားဒီပလီပလဲစမလားမသိရှောက်ပဲကလပန်ထိုးတာလေမဟုတ်ဘူးမကောင်းဘူးနှုတ်ဘတ်တော်လည်းအဲ့တည်းခင်ဗျားတို့လုံးလုံးမရအောင်နှုတ်ဘတ်တော်ဘာပြောလဲနှုတ်ဘတ်တော်ဘာပြောလဲအာတင်းတို့တင်းတို့ဟာလာတင်းတို့အဖဒီတဲ့တင်းတို့မတောင်းမီကားပြီတိတော်မူသောဖရာဖြစ်တယ်တဲ့ထိုးကြအောင်တဲ့မစုမတောင်းနဲ့လို့မပြောဘူးဘာပြောလဲထိုးကြအောင်တဲ့ညာချမ်းတော်ဖတ်တယ်Okay, Matthew Kanji. Matthew Kanji. Chao Gu Dua. Ange Shika Ni Sapa Yao. Ange Kunika Ni Sapa Me. Ange Kunika. Jano Su Taung Chi Chao Di Ka Pyo La Mo. Jano Ako Lo Chou Na Pyo Dua Me. Jano Adi Lu Bia. Jano Paya Pyo Kha Ni Sika Di Ako Pyo Le. Ai Khen Ni Lu.ကိုလိုချင်တာကိုယူသွားတယ်ရပြီဆို just one word can you know can change your entire life ဘုရားစကားတလုံးအသင်ဘဝတစ်ခုလုံးပြောင်းလဲသွားစေနိုင်ဘုရားပြောခိုင်းတဲ့စကားတွေကြောင့်အကုန်ပြောမယ်ဘုရားသခင်ရဲ့ဝိညာဉ်တော်ကသင်ကိုလိုအပ်တဲ့ဟာကိုသင်ထဲမှာထည့်ပေါ်ပါစေ amen amen ဆိုတော့ဒီမှာပါလာလဲဆိုတော့ညီကိုရလာမင်းနော်ရနော်နေထိုးပေးပါဦး okay ဟုတ်ကျေးဇူးတင်တယ်စင်နေပေါ်လာနော် okay ရ okay သင်တို့ဒီဆူတောင်းတော့ကOkay, sit down the car. Okay, sit down the car. Sapaya. Tadana palu. How na? Jesus did not die alone. Yang dole. Jodaniya tole khamatro. Tadana palu. Tadana palu zabale siya. Tadana palu mau balay. Tadana palu. Okay. Tadana palu ni duza. Tadana palu zabale piyo le kwe. Tadana palu zabale. Loka dali piyo le. Na? Loka dali na?ကမာတရားမသိတဲ့လူတွေသာသနာပတ်လူတွေထိုနည်းတူအချင်းနည်းသောစကားအပြင်သူတို့ဆုတောင်းရင်ဘာပဲဆုတောင်းလဲတဲ့အချင်းနည်းသောစကားအပြင်သူတို့ရဲ့ဟလာဟောအတ္တရင်းနဲ့အထက်ထက်မွတ်ဆိုကြတယ်တဲ့ထိုသူတို့ဒီများစွာသောစကားအပြင်မိမိတို့အလုံးအင်းစုံမီယူထင်မှတ်ကြတယ်ဆက်သွားသောသူတို့နိတူမပြုတ်ကြနဲ့တဲ့ဘာဖြစ်လို့လဲဆက်ပါအเจ้าကတင်းတို့အလိုရှင်သမ ्या တို့ကိုပါလဲတင်းတို့မတောင်းမီကပဲဘာဖြစ်လဲတင်းတို့ပါတည်တယ်တဲ့ဒါကြောင့်ဆက်မတောင်းတော့နဲ့လို့ပြောလားပြောဘာဆက်ပြောလဲသူเจ้าတင်းတို့ဆုတောင်းရမီပါလာပြီမင်းပါအကုန်တိတယ်တဲ့ဒါကြောင့်လည်းဆုမတောင်းတော့နဲ့လို့ပြောလားမင်းပါအကုန်တိတယ်တဲ့ဒါကြောင့်နင်တို့ဆုတောင်းရမှာကားတဲ့လားဗျောင်းကင်ဟာအဲ့ဒါလွတ်ရပြီဒါရတယ်ထားလိုက်တော့အဲ့ဒါယူကန်လည်းတော့ချက်တော့ကံမကောင်းလို့ရှင်တို့ကျွန်တော်ဘက်ဂရိုင်းနဲ့မှာယူစတာနေမှာပြန်ပါစေတော့လုံးတော့မတိတယ် okay good so ဖယားကပြောချင်တာရှင်းချင်းလေးမင်းတို့ဆုတောင်းခြင်းအရေးကြီးတယ်ဒါမဲ့ငါရဲ့အလိုတော်နဲ့ညီတော်စုကိုမင်းတောင်းအောင်မင်းတောင်းချင်တာရှောက်မတောင်းနဲ့ဒါဆိုပြောမယ်ကြောင်ပြောမယ်โอเคတရားရာခိုင်တို့ကျွန်တော်ပြောမယ်ကျွန်တော်ကြွယ်ဝချင်းတောင်းပြောတာကျွန်တော်ကြမ်းမာချင်းတောင်းပြောတာကျွန်တော်အောင်မြင်ချင်းတောင်းပြောတာဘာလို့ပြောတယ်လို့ထင်လဲကျွန်တော်ခံစားရတယ်လို့ကျွန်တော်ညီကောင်မောင်တို့ခံစားနေချင်လို့ဒါပဲโอเคမ
ဘာဖြစ်လို့ဆိုရင်ဒီကောင်မောင်တို့တော့ကျွန်တော်ရဲ့ live ကဘာနဲ့တူလဲဆိုတော့ရှမာရိမြို့မှာအစာခေါပါခြင်းဖြစ်တယ်အဲ့ဒါကျမ်းစာဖတ်ဖို့မှာပေါ့နော်ရှမာရိမြို့မှာအစာခေါပါခြင်းဖြစ်တော့ဘာလို့အစာခေါပါဆိုတော့ရန်သူတွေကလာဝိုင်းထားလို့ရှမာရိမြို့တမြို့လုံးဘာလို့ထားလဲလာပြီးတော့ဝိုင်းထားတဲ့အခါအပြင်ထွက်လို့လည်းမရဘူးအထဲဝင်လို့လည်းမရတော့လူတွေကအဲ့မှာဒုက္ခအချင်းချင်းရောက်နေတဲ့အထဲမှာနောက်ဆုံးကိုတောက်တော့မှကိုပြန်တက်ပြီးတော့ချက်စားတဲ့အဆင့်ရောက်နေပြီအဲ့ချိန်တွေရောက်နေပြီအဲ့လိုဖြစ်တဲ့ချိန်မှာအဖြေမရှိတော့ဘူးဘယင်မှာဖြေမရှိတော့ဘယ်သူမှမဖြေမရှိတော့ဒါပေမဲ့ဘယ်သူမှဖြေရှိတယ်ဆိုတော့ဘုရားလူမှဖြေရှိတယ်ဘုရားလူကနောက်နှစ်ဒီချိန်မှာနောက်နှစ်ဒီချိန်မှာတင်းတို့ဘုရားဝါဆိုကြွေးမယ်အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့မြို့အပြင်မှာလူမှု၄ယောက်ရှိတယ်ဘယ်သူရှိလဲခင်ဗျားတို့ကြောက်ပါဘာအဲ့ကြောင်းနော်လူလူ၄ယောက်ရှိအဲ့လူလူ၄ယောက်ကမြို့ထဲလဲဝင်လို့မရဘူးမြို့ပြင်လဲထွက်လို့မရဘူးဘာလို့မရမြို့ပြင်မြို့လဲဝင်လဲသူတို့လက်မခံလေလူလူဆိုမြို့ထဲမှာဝင်လို့မရဘူးမြို့ပြင်ထွက်ရင်လဲရန်သူတွေကတတ်ပြစ်မယ်အဲ့မထိုးဘူးကွာဘာလို့လဲသူတို့တိုက်ရင်လဲသိမယ်ကျွေးရင်လဲစာမယ်မဟုတ်တော့တိုင်မနေနိုင်ဘူးအဲ့ဒါကျွန်တော်ပဲကျွန်တော်ကဖရားတက်ရှင်တယ်ဆိုစားမယ်ကွာတိမ်လဲတိမ်စီကွာဆိုတော့ကျွန်တော်တိုးဝင်လိုက်တဲ့အချိန်မှာအဲ့လိုလူတော့ဖရားအမြဲတမ်းတတ်တည်ပေးတယ်ရန်သူတွေတဲရောက်လဲရောက်တော့ရန်သူတွေမရှိတော့ဘူးဖရားတခင်တကိုးတော့ကြောင့်အဲ့ဒီရန်သူတွေကခြေတန်နေကြားတယ်ညင်းတန်နေကြားတယ်လဲတန်နေကြားတယ်ဟာဣန္ဒြာလူမျိုးတွေတော့သူတို့စစ်တပ်တွေငါတော့ငါတို့လာတိုက်ပြီဆိုတော့ကြောက်လန့်တော့အကုန်ထွက်ပြေးကြတယ်။ဘနာမိုးလင်းနဲ့ထွက်ပြေးကြတယ်။အဲရောက်မှမရှိတော့။အဲ့ချိန်မှာဝင်လဲဝင်တော့ဘာဖြစ်လဲ။ဖရာရဲ့မဆာချင်းတော့ဟိုကောင်တွေအကုန်လစ်နေလစ်တော့သူတို့ကအေးဆေးပဲလူလူလေးယောက်ပါ။တဲဝင်တဲထွက်စားချင်တာစားယူချင်တာယူအိတ်ကြီးထဲအကုန်ထဲကျွန်တော်လိုက်တာအဲ့ဒါပဲ။ကြည့်ဆိုတော့ကျွန်တော်ရန်သူထဲမှာဘုရားသခင်ကဝင်ပြီးတော့မှရန်သူကိုအောင်းမြင်ခြင်းအခွင့်ကိုဘုရားပေးထားပြီးသားဆိုတာသိတဲ့အခါမှာအဲ့ဒီလောကသားတွေစီးစိမ်နေကျွန်တော်ဘုရားကောင်းကြီးပေးတာအများကြီးပဲအဲ့တော့ဒီမှာကျွန်တော်ပြောအခုဆရာဒေးဗစ်လာကောင်းကြီးခံစားရတယ်ခင်ဗျကျွန်တော်ပြောမယ်အမှုတော်ဆောင်နေကျွန်တော်ကများထင်လေးပါအာဆရာဒေးဗစ်မှုတော်ဆောင်အကောင်းကြီးဖြစ်တာဘောဘာလို့ဆိုအလူငွေခင်ဗျကျွန်တော်ပြောပြမယ်ကျွန်တော်တို့ရဲ့အဖွဲလိုက်သွားနေတဲ့ဟာတွေကဖျားကြောင့်တကြောင်တကြောင်သွားတော့အလုပ်ဝင်တောက်တော့မှမပြည့်ဘူးစာအိတ်နဲ့အမှုတော်ဆောင်တာမဟုတ်ဘူးကျွန်တော်ကကျွန်တော်ဒီနေ့ရတဲ့ကောင်းကြီးတွေလောကသားတွေစီရနေရတဲ့ကောင်းကြီးအများကြီးပဲလောကသားတွေရဲ့ငွေအများကြီးကြီးတော့ကြောင်ကျွန်တော်ဘာလုပ်လဲ၃ခုလုပ်တယ်နံပါတ်၁တရားဟောတယ်နံပါတ်၂ motivate လုပ်တယ် motivational speaker နံပါတ်၃ business advisor business မှာတွေအများကြီးကျွန်တော် guide လုပ်ပေးတယ်လောကသားတွေဆင်းအများကြီးကျွန်တော်ကောင်းကြီးရတယ်တခါတခါကျွန်နဲ့စကားလာပြောတနိုင်ပြောဒေါ်လာ3000 4000ဟာခင်ဗျာဆယ်တန်းမအောင်တဲ့လူကတော်ဖရားညက်ပညာရရဆေးဆရာကြီးအဲ့ဒါဒီနိုင်ငံမှာရတယ်မထင်ဘူးအဲ့မြန်မာပြည်မှာရနေတယ်ကျွန်တော်ဖရားနဲ့တွားတက်သွားရင်ခင်ဗျာမှတ်ထားဖရားနဲ့တွားတက်သွားသင်နင်းတဲ့နေရာမှာဖရားရှင်ကောင်းကြီးပြင်ဆင်ထားပြီလားအာမင်။အိုယေရှုနဲ့ပေတရုစီကိုလာပြီးတော့မှအခွန်လာကောက်ကြတယ်။လာကောက်တော့သူပေးကြအောင်မလို့ဒီလောကကြီးသူဖန်ဆင်းတာ။ဒါပေမဲ့ယေရှုကခိပိလဲစားမဖြစ်အောင်လဲသွားလိုက်ပါတဲ့။ငါတော့များတယ်။မငါတော့ညလိုက်ငါပထမဆုံးငါရလိမ့်မယ်တဲ့။အဲ့ဒီငါကိုယူလာခဲ့တယ်။အဲ့ငါတဲ့နဲ့ပစက်လေးကိုအဲ့လိုဖွင့်လိုက်တဲ့ဒင်းငါပြတပြထွက်လာလိမ့်မယ်။အဲ့ဒါနဲ့သွားတော့အခွန်ဆောင်လိုက်တယ်။ဘယ်ရနိုင်နိုင်ရတယ်ကွာအဲ့ဒါပြောချင်တယ်။ဘုရားကောင်းကြီးပေးခြင်းဘုရားနိုင်နိုင်ထွက်လာတယ်အာမင်ဘုရားလို့ကောင်းကြီးပေးတယ်ဗျာကျွန်တော်ပြောပြမယ်ပထမဆုံး1998ခုနှစ်မှာကျွန်တော်မြောင်းမြမှာသွားတရားဟောတယ်အဲ့ချိန်တော့ကျွန်တော်ဘယ်သူမှဆရာလို့သိမခေါ်ဘူးဗျာသိရမလားဘာဆိုပို့ဆိုတာဟိုနှစ်ချင်းကျန်းစာကြောင်းမစင်းထားရင်မြန်မာပြည်မှာဘယ်သူမှမလေးစားဘူးဟိုအင်းစိတ်ကျန်းစာကြောင်းစင်းမှာဆရာလို့ခေါ်ကြတာလေအဲ့ဒီအချိန်မှာကျွန်တော်ဘာမှမဟုတ်ဘူး
ဒါပေမဲ့ကျေးဇူးကြောင့်ဖရားတက်တေလေးတွေနဲ့ဟိုရောက်ဒီရောက်လို့မြောင်းမြောင်းရောက်သွားတဲ့ကြောင့်ထောက်က98ခုနဲ့ဒါပေမဲ့ပတ်စံတော့မရှိဘူးဗျာဆရာရဲ့တဲ့ခေါ်တာခေါ်ရတာတဲ့ဂျန်စာလေးတင်ပေးပါဦးနဲ့ကျွန်တော်တက်တော့မတက်လောက်အောင်တင်ပါလားဆိုတော့ကျွန်တော်တင်နေတာကိုဖရားကြောင့်မရှိဘူးကျွန်တော်တို့ဒါကြောင့်ကျွန်တော်စင်ပေါ်မှာတိတ်မဟုတ်တယ်ပြင်ပြဆင်းဆင်းလိုက်ခင်ဗျတက်လားလမ်းမေးမှာဟောလဲကောင်းနေကျွန်တော်တို့အဲ့ရဒီဖရားချီးမြှောက်လို့ကျွန်တော်ကဒီနေ့ကဘာပါဖရားကျေးဇူးတော်မှာတပါအခြားသောမင်္ဂလာလုံးဝမရှိဘူးအာမင်အဲ့ဝါကြွားစရာလို့ပြောလိုက်မိမပါရှိတယ်ယေရှုဟာလေလုယာမိမပါရှိတယ်ယေရှုပဲမိမပါယေရှုပဲမိမပါရှိတယ်ယေရှုပဲဒါပဲကျေးဇူးတော်ကြောင့်ကျွန်တော်ကအခုကျေးဇူးတော်တသက်ပေါ့ဗျာဖရားမဆလို့ကြွားကြွားလို့ဆိုရင်ကြွားတော့ဟောယေရှုကြောင့်ကြွားတော့ပါအာမင်ယေရှုကြောင့်ကြွားမယ်နော်ကျွန်တော်ကျွန်တော်နိုင်ငံတကာသွားတဲ့အခါမှာ9 20 30ခင်ဗျာဒီအမေရိကန်နေ9 20ကျော်အပေါ်စားလေရင်စီရင်30ကျော်တယ်အော်ဒီလို lay over လေဘယ်လိုခေါ်လဲ lay over ကြာတဲ့လေရင်တွေရှိတယ်အော်ခင်ဗျာတခါတည်းဆို15နာရီတော့လေရင်လူတွေမှာငုတ်တော့မိနေတဲ့အချိန်တွေရှိအဲ့ဒီကကြာတဲ့လေရင်စီရင်ကြက်ကြက်လေးအဲ့လိုစီးရတယ် economy ဆိုရင်ဘာကြောင့်ဆူတောင်းလဲငါဖရားသားကျွန်တော် economy အဲ့ဒီ economy ထိုင်ကုန်မှာသွားထိုင်ကိုဘာလို့ဖျက်လဲကြည့်ရအောင်ဒီစီးတဲ့ဘက်ဒီ business class တော့ first class တော့ဖျက်ရတယ်ဖျက်တိုင်းမှာကျွန်တော်အရှက်စိတ်နာတယ်အဲ့ကောင်ကအစ်စေးတယ်ကျွန်တော်ကအဲ့လိုလုပ်ဖို့နေတာကျွန်တော်ဖျက်သွားတယ်ဒါပေမဲ့ကျွန်တော်မိန်းမကျွန်တော်အရန်တင်ပေးတာရှိတယ်ကျွန်တော်မိန်းမရှေ့ရတယ်စလုပ်သွားကိုယ်တော်တာကျွန်တော်တို့ကျွန်တော်တို့ဇနီးမောင်နဲ့အတွက်ထိုင်ရမယ့်ထိုင်ကုန်မချခင်ကိုတော့ပြင်ဆင်လိုက်ပြီလို့ယေရှုတင်နေကျွန်တော်လည်းခပ်ပြီးခေါ်တယ်တော့မေ့သွားတယ်ကျွန်တော်လည်းပြန်တော့ပါဘလောက်ကောင်းမြတ်ယေရှုတော်ကျွန်မချုံကမယ်မကျွန်မမနာလို့လည်းပြဿနာဘာမှမရှိဘူးအဆရာဒေးဗစ်လားတဲ့အီတာလီယံဖနက်စီးတာကိုလျှောက်ကျွားနေတယ်ကျွန်တော်ကျွားမယ်ဘာဖြစ်လို့ဆိုယေရှုမရတော့ကျွန်တော်ဖနက်အဆုတ်တော်မူမဝယ်နိုင်တဲ့ပုံပါယေရှုကြောင့်ဝယ်တယ်ဘာဖြစ်လဲယေရှုမရခင်တော့ကျွန်တော်မြမပြီပါဘုရားလည်းစင်ကြီးအဲ့အကြောင်းကြိုက်စိတ်နာတယ်စင်ကြီးအဲ့ဒီစင်ကြီးတော့မအစ်စ်ဆိုရင်မပါဘူးလေအခုနဲ့ပတ်ပြီးတော့တက်တာတော့စီးပြီးပါပြီလေအရင်ထဲမှာကွာကကြိုက်တဲ့ကောင်းမလေးနိုင်ရောက်မှာခလုတ်ကွာတိုက်တော့ခေါင်းပြုတ်တော့ကျွန်တော်ကဒီလိုလက်သွားတာဟာဆက်လိုက်တာဒါကြောင့်ကျေးဇူးတော်ပဲဤစားမမရခဲ့ဘူးဤစားမရှိတော့လည်းတတ်တတ်ရှင်းရှင်းလေးနေရတာဟောကျေးဇူးတော်ဒါတားဒါလေးကလကားမဟုတ်ဒါလည်းကျေးဇူးတော်ပဲပြောမှာဤစားပဲကြီးကြီးနေအဲ့ဒါနာဘူးစိတ်တွေထားကြွနေတာကျေးဇူးတော်ကြီးများဒါကျွန်တော်မိမကျွန်တော်လူပြိုစစ်စစ်ရလိုက်တယ်လက်ဆက်တော့ရှိဦးမလို့တော့ဟာလေလူပြိုမဲတူလို့ဒီမိမစစ်လို့လည်းရအောင်ပါတော့မာစစ်တောင်းထားတယ်မေးအမေကဒီအရခါလေးနည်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 းကြောက်ခံစားချက်တွေပါလိုက်ချင်ဆော့ကျွန်တော်တို့ကျေးဇူးတော်ကြောင့်ခင်ဗျာစီးနိုင်ရဲ့ခင်ဗျာဖျားလို့တာတော့ကျွန်တော်စီးလိုက်တိုင်းမှာမဟုတ်ဘူးဖနက်ဆိုတာဘာလို့ကောင်းစီးရလဲပြောပြမယ်ခင်ဗျာတော့ဘာမှကောင်းကောင်းမလုပ်နေဖနက်တော့တင်ချစီးတကူလုံးကဖနက်ကိုထိန်ဖနက်ကတကူလုံးထိန်တာဖနက်ကတကူလုံးထိန်တာဟုတ်လားဖနက်ကတကူလုံးထိန်တာတကူလုံးဖနက်ထိန်ဟုတ်ပါဘူးဘာကြောင့်ပြောပါမှန်းလဲဖနက်ကတကူလုံးကိုထိန်ခါအဲ့ဖနက်ကခင်ဗျာအပေါ်စားသွားမစင်းနဲ့ညလုံးအာယုံကြောတွေပါလေဇက်ကြောတက်တာပါအဲ့ရနေလာတာအများကြီးတင်ချစီးကောင်းစီးညနေအောင်စီးစားခံတော့လုံးမဲ့ coach တွေပါလေစီးကိုရစီတလာရေးဆိုဘာလဲဖြစ်မှာလာလိမ့်မယ်ဆရာထန်တော်အရင်ရှုထုတ်တယ်မြင်ရလဲမယ်ခင်ဗျာကျောင်းနဲ့တွေ့တဲ့ဆရာလေးအားလုံးရေးလည်းလန်သွားမယ်လို့ခဲ့တာအခုတော်တော်လှနေတယ်မနေ့ကဆရာထန်တော်တော်တော်လှတာနော်ဆန်ထမစတိုင်လေးဘူးကစပါဖွဲ့တယ်အရင်အောင်လားဆရာထန်တော်အရင်ချောလာတယ်ဆိုမယ်ဆိုကြပြဘာကြောင့်လဲဘာကြောင့်လဲကျွန်တော်ပြောပြဘုရားသားသမီးဘုရားသားသမီးအစာပိုင်းမှာတင်းငယ်တော့လဲနောက်ဆုံးမှာအလွန်ကြီးပွားလိမ့်မယ်အာမင်ဟာလေလုယအာမင်အာမင်ဘုရားဝတ်ခံစားမှာနောက်ဆုံးမှာအလွန်ပါဖြစ်မယ်ကြီးပွားလိမ့်မယ်ရေကျေပြောရေပြောနောက်ဆုံးမှာအလွန်ကြီးပွားမယ်အာမင်အာမင်
ားစီးပွားရေးလုပ်လို့မရဘူးခင်ဗျားလုပ်လို့ရအောင်ရမယ်ဗျာအာမင်အာမင်